ဒီအတန်ကိုမင်းအခုနားထောင်နေတာကမင်းကကိုမစွန့်လွတ်သေးဘူးဆိုတဲ့သက်သေတစ်ခုပဲဖြစ်ပါတယ်မင်းဟာကိုနားလည်ချင်နေသေးတယ်ကိုယ့်ရဲ့ခံစားချက်တွေကိုအလေးထားနေသေးတယ်ဆိုရင်အဲ့ဒီအချက်တစ်ခုတည်းနဲ့မင်းကအယမ်းကိုတန်ဖိုးရှိနေပြီးသားပါဒီနေ့တစ်နေ့ကိုပြန်ကြည့်လိုက်ရင်မအောင်မြင်သလိုခံစားရနိုင်ပါတယ်လှုပ်ချင်တာတွေမပြီးခဲ့ဘူးလို့လည်းထင်ရနိုင်ပါတယ်တခြားသူတွေလိုမတက်ကြွနိုင်ဘူးလို့လည်းကိုအပြစ်တင်မှုတွေရှိနိုင်ပါတယ်ဒါပေမဲ့ဒီလိုခံစားရတာနဲ့ပဲမင်းရဲ့တန်ဖိုးတွေကလျော့သွားတာမဟုတ်ပါဘူးမင်းရဲ့တန်ဖိုးဆိုတာဒီနေ့မှမင်းဘာလုပ်နိုင်ခဲ့လဲမလုပ်နိုင်ခဲ့လဲဆိုတာနဲ့မတိုင်းတာပါဘူးမင်းရဲ့တန်ဖိုးကမင်းရဲ့ to do list ထဲမှာလည်းမရှိပါဘူးမင်းရဲ့တန်ဖိုးကမင်းရှိနေလို့ပဲတန်ဖိုးရှိနေပါတယ်အသက်ရှူနေတယ်ခံစားနေနိုင်တယ်အဲ့ဒါတွေကြောင့်ပဲမင်းဟာလူသားတစ်ယောက်အနေနဲ့လုံလောက်ပြီးသားပါတချို့နေ့တွေမှာအားမရှိနိုင်ပါဘူးတချို့နေ့တွေမှာအပြုံးတွေလည်းမရှိနိုင်ပါဘူးတချို့နေ့တွေမှာဘာမှမလုပ်ချင်တော့ဘူးလို့တော့ခံစားရနိုင်ပါတယ်ဒါဟာမင်းပြင်းနေလို့မဟုတ်ပါဘူးမင်းအားနည်းနေလို့လည်းမဟုတ်ပါဘူးဒါဟာမင်းကလူသားတစ်ယောက်ဖြစ်နေလို့ပါလူသားတစ်ယောက်ဖြစ်တာနဲ့ပဲအမြဲတမ်းအားကောင်းနေရမယ်အမြဲတမ်းတက်ကြွနေရမယ်ဆိုတော့အတိတ်ပဲမျိုးမဟုတ်ပါဘူးလူသားတစ်ယောက်ဖြစ်တာကတခါတလေမှပင်ပန်းမယ်တခါတလေမှနာကျင်မှုတွေကိုခံစားရမယ်တခါတလေမှအနားယူမှုတွေလိုအပ်မယ်အဲ့ဒါတွေအားလုံးကမှားနေတာမဟုတ်ပါဘူးဒီနေ့မှမင်းကိုယ်တိုင်ကိုအယမ်းဖိအားမပေးပါနဲ့မင်းကိုမင်းတယောက်ယောက်နဲ့နှိုင်းယှဉ်ဖို့လဲမစင်စားပါနဲ့ဒီနေ့မင်းလုံနိုင်ခဲ့တာကနည်းနည်းလေးပဲဖြစ်ရင်လဲအဲ့ဒါကမင်းလုံနိုင်တဲ့လောက်ကိုလုပ်ခဲ့ပြီးသားဖြစ်ပါတယ်ကိုနူးညံ့စွာဆက်ဆံပေးလိုက်ပါပင်ပန်းနေတဲ့သူကအနားယူတဲ့အခါအပြစ်မတင်ရသလိုကိုလည်းဘယ်တော့မှအပြစ်မတင်ပါနဲ့ဒီနေ့မင်းလိုအပ်တာကပိုကြိုးစားဖို့မဟုတ်ပါဘူးဒီနေ့မင်းလိုအပ်တာကအနားယူခွင့်ပေးဖို့ပါအခုချိန်မှာအသက်ကိုဖြည်းဖြည်းချင်းရှူထုတ်လိုက်ပါခဏလေးပဲဖြစ်ဖြစ်ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့အစိတ်အပိုင်းတစ်ခုချင်းစီကိုခံစားကြည့်ရှုလိုက်ပါဒီအချိန်မှာမင်းဟာဘေးကင်းနေပါတယ်မင်းကိုဘာမှလည်းမတောင်းဆိုထားပါဘူးမင်းဟာဒီအချိန်ဒီနေရာလေးမှာရှိနေတာနဲ့ပဲလုံလောက်နေပါပြီမင်းကလုံလောက်ပါတယ်ဒီနေ့ကအကောင်းဆုံးမဟုတ်ရင်လဲမင်းဟာလုံလောက်ပါတယ်မင်းမပြုံးနိုင်ရင်လဲမင်းဟာလုံလောက်ပါတယ်မင်းအားမရှိရင်တော့မင်းဟာလုံလောက်ပါတယ်ဒီအတန်ကိုနားထောင်ပြီးရင်ကိုနည်းနည်းလေးပဲဖြစ်ဖြစ်ပိုနူးညံ့စွာဆက်ဆံပေးနိုင်မယ်ဆိုရင်အဲ့ဒါနဲ့ပဲဒီနေ့ဟာမင်းအတွက်အတိတ်ပဲရှိသွားပါပြီမင်းလုံလောက်ပါတယ်